Hello, I'm Ben Minglava. Hi everyone, I'm about to start my 1,000-mile charity cycle event from last night. Dagaro, a tan nasali ni yue, sabain the ma lunge Josh ga, tu sa de me, mind the town keys in a patalu, video ga ni pyo pya twa ra ba. Pyetain nai ngan taw pat so, Lance and ga ni, myaw phe so, John O. Groats T. Cinema Keys in Gu, September la 22 ye ni ma sa tin bi, 23 ye ja myet ma phit de lu pyo twa ra ba.တီရင်မငြိမ်သက်မှုဒဏ်ခံရတဲ့မြန်မာပြည်သူတွေကိုထောက်ခံအားပေးရေးမြင့်တင်ဖို့ကိစ္စဟာဒီခီးစင်ရဲ့ရည်ရွယ်ချက်ဖြစ်ပြီးစစ်ပွဲတွေကြောင့်အိုးအိမ်ဆုံးခွာထွက်ပြေးနေရသူတွေအတွက်ကျန်းမာရေးနဲ့လူသားချင်းစာနာမှုအကူအညီတွေမြင့်တင်ပေးနိုင်ဖို့သူ့အနေနဲ့ရည်ရွယ်ထားကြောင်း Josh ကပြောသွားတာပါ VOA က Josh ကိုဆက်သွယ်မေးမြန်းချိန်မှာသူဟာဗြိတိန်မြောက်ပိုင်း Scotland နေတဲ့ကိုဝင်ရောက်နေပြီဖြစ်ပါတယ်ဆယ်ရက်ကြာဗြိတိန်နိုင်ငံကမြို့တွေကိုဖျက်ဆီးစီးနှင်းခဲ့တဲ့အခြေအနေကိုမေ့ကြည့်တော့ You know I've been training for this for a whole year now ကျွန်တော်အနေနဲ့ဒီလိုစပိန်စီးနိုင်မှုအတွက်တစ်နှစ်ပတ်လုံးလေ့ကျင့်ခဲ့တာပါဒီခီးစဉ်မစတင်ခင်မှာဝေလနဲ့တစ်ခုလုံးစပိန်သွားစီးပြီးတော့လေ့ကျင့်ခဲ့ပါတယ်ဒါကြောင့်လည်းခုချိန်ထိခီးစဉ်တစ်ချောက်လုံးမှာဘာအခက်အခဲမှမရှိပါဘူးဗြိတိန်နိုင်ငံသားတဦးအနေနဲ့မြမအရေးမှာဘာကြောင့်ပါဝင်ဆောင်ရွက်လာတယ်လဲဆိုတဲ့မေးခွန်းကိုတော့ Josh ကအခုလိုတုံ့ပြန်ပါတယ်So I have some friends who are Burmese and I heard a lot of stories of what was happening. ကျွန်တော်မှမြန်မာတငယ်ချင်းတချို့ရှိပါတယ်။နောက်ပြီးတော့လက်ရှိမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အခြေအနေတွေကိုလန်ဒန်မှာလှုပ်တဲ့တွေ့ဆုံပွဲတွေကနေတဆင့်ကျွန်တော်ကြားသိခဲ့ရပါတယ်။နောက်ပြီးတော့ဒီခီးစဉ်စတင်ဖို့လှုံ့ဆော်ပေးခဲ့တဲ့အကြောင်းရင်းတွေတဲကတစ်ခုကတော့မြန်မာနိုင်ငံအတွက်ရန်ပုံငွေရှာဖွေတဲ့အနေနဲ့လန်ဒန်မြို့မှာပြုလုပ်တဲ့မာရသွန်စပိန်စီးအစီအစဉ်ကိုကျွန်တော်တွေ့မြင်ခဲ့ချိန်မှာဒီလိုပုံစံမျိုးငါးတယောက်ထဲလဲလုံနိုင်တယ်ဆိုတဲ့အတွေ့ရခဲ့တာပါ။ဒါနဲ့ပဲအခုလိုမိုင်မောင်းထောင်ချီတဲ့စပိန်စီးခီးစဉ်ကိုအကောင့်ထဲပေါ်ခဲ့တာဖြစ်ပါတယ်။မိုင်မောင်းထောင်ချီတဲ့ခီးစဉ်ကိုစပိန်တစည်းနဲ့တယောက်ထဲဖြတ်တန်းနိုင်ဖို့သူ့ကိုတွန်းအားပေးတဲ့အရာတွေကိုတော့ Josh ကအခုလိုပြောပြပါတယ်။ Having so many people behind me now, you know, not even in the just the people ကျွန်တော်ရဲ့စပိန်စီးခီးစဉ်ဖျက်မြောက်ဖို့အတွက်နောက်ွယ်ကနေပံ့ပိုးပေးသူတွေအများကြီးရှိပါတယ်။ငွေကြေးလူရန်သူတွေတင်မဟုတ်ပါဘူး။အိမ်မှာကြံခဲ့တဲ့ကျွန်တော်မိသားစုခီးစဉ်တစ်လျှောက်ပံ့ပိုးပေးကြတဲ့မြမမိတ်ဆွေတငယ်ချင်းတွေ Facebook ပေါ်မှာကျွန်တော်နဲ့ပတ်သက်လို့အပြုသဘောဆောင်တဲ့မှတ်ချက်ပေးတာတွေစတဲ့လူပေါင်းများစွာရဲ့အားပေးထောက်ခံမှုတွေကြောင့်ကျွန်တော်အနေနဲ့ဒီခီးစဉ်အောင်မြင်အောင်အကောင့်ထဲပို့နိုင်ခဲ့တာဖြစ်ပါတယ်။ဒီလိုကူညီပံ့ပိုးမှုတွေအပြင်မြန်မာပြည်ကစစ်ဘေးဒဏ်ကြောင့်ထွက်ပြေးနေရသူတွေရဲ့အခြေအနေတွေဟာကျွန်တော်နေ့စဉ်စပိန်စီးတဲ့ခီးစဉ်အောင်မြင်ဖို့တွန်းအားတွေဖြစ်စေပါတယ်။ Josh ရဲ့ခီးစဉ်ကနေရလာတဲ့ရန်ပုံငွေဟာအခုဆိုရင်ဗြိတိန်ပေါင်စတာလင်တထောင်ထိရှိနေပြီးဒီလူရန်ငွေတွေကိုဗြိတိန်နိုင်ငံမှာရှိတဲ့NUG အမျိုးသားညီညွတ်ရေးအစိုးရကိုယ်စားလှယ်ရုံးကတဆင့်မြေပြင်မှာလိုအပ်နေသူတွေစီကိုတိုက်ရိုက်ပေးပို့ကူညီသွားမှာဖြစ်တယ်လို့ NUG ကိုယ်စားလှယ်ဒေါက်တာတက်ကိုကVOA ကိုပြောပါတယ်အဓိကကတော့ပေါ့နော်ကျွန်တော်တို့မြန်မာမဟုတ်တော့အခြားလူမျိုးတွေရဲ့ awareness ကတော့ပိုတက်သွားတယ်ပေါ့နော်နံပါတ်1နံပါတ်2ကကျွန်တော်တို့နောက်တစ်ခုကကြတော့ပေါ့နော်မြန်မာ community ထဲမှာလည်းအဲ့လိုမျိုးသူ့ရဲ့ဒီလိုမျိုးမြန်မာမဟုတ်တော့တခြားနိုင်ငံခြားသားတယောက်ကနေဒီလိုမျိုးတွေကိုပေါ့နော်ဝိုင်းဝန်းပြီးတော့ပူပန့်ပေးတဲ့အတွက်သူတို့ဒီအရန်ဟိုမြန်မာ community ထဲမှာလည်းအရန်ကိုအားတက်တာတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့ဒီ UK မှာရှိတဲ့မြန်မာ community ဆိုရင်တအားကိုသူ့ကိုပေါ့နော်တော်တော်လေးအားပေးကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ပေါ့နော်မြန်မာ community တစ်ခုရဲ့မဟုတ်ပေါ့အဓိကကဘာပေါ်မှာရှိတော့မြန်မာမဟုတ်တော့တခြားလူမျိုးတွေပါ awareness ဖြစ်အောင်လုပ်တဲ့သဘောဖြစ်ပါတယ်ဒါပေမဲ့ကျွန်တော်စတာတော့9000ပေါင9000ပေါ့နော်ပေါင9000ဆို American dollar ဆိုတော့6500 9000လောက်ရှိမှာပေါ့နော်အဲ့ကနေစပြီးတော့ကျွန်တော် target စလုပ်တာနောက်ကြော်ွားတယ်ကြော်ွားတယ်အခုဆိုရင်1000နီးပါးရှိနေပါပြီရပါပြီကျွန်တော်တို့တကယ်ကိုလိုအပ်နေတဲ့ပြည်သူလူထုရဲ့လက်ထဲကိုရောက်ရှိသွားအောင်ကျွန်တော်ဆောင်ရွက်ပါမယ်တာမန်လူငယ်စပိန်သမားတဦးကနေမြမအရေးမှာထိရောက်အောင်ပါဝင်ကူညီဆောင်ရွက်နိုင်တာကိုသူ့ရဲ့ခီးစဉ်ကနေပြသနိုင်မယ်လို့မျှော်လင့်မိကြောင်းလဲ Josh က VOE ကိုအခုလိုပြောခဲ့ပါတယ်I mean hopefully this cycle can show that I mean I'm just the guy on the bicycle but စပိန်သမားပုံမှန်လူငယ်တဦးကနေမြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီတွေပေးရတဲ့အတွက်လှုပ်ရှားပေးတယ်ဆိုတာကိုပြသနိုင်မယ်လို့မျှော်လင့်ပါတယ်ဒီခီးစဉ်ကြောင့်လူတွေအများကြီးပါဝင်လူဒန်းကြတယ်လို့မြန်မာနိုင်ငံမှာဘာတွေဖြစ်ပျက်နေတယ်လဲဆိုတာသူတို့အရေးတူရှိကြတာကိုကျွန်တော်ရဲ့ခီးစဉ်ကပြသနိုင်ခဲ့ပါတယ်